ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့ပရာဒူဝါထုတ်တဲ့ဖုံဆုပ်ဆက်ပါဒီကောင်လေးကတော့ကျွန်တော်တို့သူ့ရဲ့ဒီဟိုက်ထဲတဲ့အကန်ရဲ့ size ဆိုရင်20နဲ့3လီတာဆန်တယ်ဗျနောက်တစ်ခုကတော့သူ့ရဲ့ motor အား2200ဝက်တောင်ဆိုတော့ဟိုဘယ်လိုခေါ်မလဲစုပ်အားကတော့ကြမ်းထော်နေပါဗျတေးကြတယ်ဗျနောက်တစ်ချက်ကပါလဲဆိုလို့ရှင် तू ကဒီ O ပေါ့အိုးမှာသူကဒီဇိုင်းဖော်ထားတယ်ဆိုပေမဲ့တကယ်သူ့ရဲ့အိုးက stainless steel အိုးဗျ။အဲနောက်တစ်ခုအားသာချက်တချို့ကဘာလဲလို့မေးလို့ရှိရင်ဒီမှာလက်ကင်ပိုက်။လက်ကင်ပိုက်ကပုံမှန်ဖုံဆုပ်ဆက်တွေမှာဆိုကျွန်တော်တို့လက်ကင်ပိုက်ကကော်ပိုက်ဖြစ်ဖြစ်မဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲ26ရင်းဆက်ရတာပေါ့။ तू ကကြာအဲ့လိုမျိုးမဟုတ်ဘူးဒီမှာဆိုရင်ဒီလိုပုံစံမျိုး။ဥမာဆိုပါတော့ဟိုဒီခေတ်ဒီခါမှာဆိုလို့ရှိရင်ကျွန်တော်ရန်ဒူလိုင်းရိုက်လို့ရတယ်။လုံးဝသူ့ရဲ့လက်ကင်ဒီစတီးပိုက်ပေါ့စတီးပိုက်ကိုမှသူကလုံးဝ2မီလီမီတာကျော်ကျော်လောက်ထုတဲ့စတီးပိုက်ဝိတ်ကလည်းလုံးဝစီးပိုက်နေတာပဲဒီလိုပုံစံမျိုးเนาะကျွန်တော်အရင်တော့ကဂျပန်လေကျွန်တော်ဂျပန်ဓာတ်လို့ဟမ်ဓာတ်မျိုးရလို့ရတယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်သူ့ထဲမှာဆိုရင်ဒီမှာခေါင်းဆိုလို့ရှိရင်ကျွန်တော်ဒီမှာ2 in 1ပေါ့ခေါင်းချွန်အနေနဲ့တုံးကျင်တယ်ဆိုလို့ရှိရင်လည်းတုံးလို့ရတယ်အကယ်၍ကျွန်တော်တို့ကဒီလိုကြောင်ကြောင်ကြောင်လေးတွေကိုဖွားပြီးစုပ်ချင်တယ်ဆိုတော့မွေးဘွားကောင်းနေနဲ့စုပ်လို့ရတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီမှာပေါ့သူ့ရဲ့ brass အထုပ်အတွင်းလုပ်လို့ရတယ် brass ထုတ်လိုက်တာနဲ့နောက်က rubber ပါ rubber ဒီအမှိုက်သိန်းတဲ့ rubber လေးရပါထွက်လာမယ်ပြီးပုံမှန်ဆို rubber အနေတော်လေးပဲထွက်တာပေါ့နော်ပြီးတော့လို့ရှိရင်ဒီမှာဘိန်းပေါ့ကြမ်းကင်းနဲ့လွတ်တဲ့ဘိန်းပုံစံမျိုးပြီးစားချင်နော်နောက်ထပ်အားသာချက်တစ်ခုကိုပြောပါဆိုလို့ရှိရင်သူကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီရှေ့မှာဆိုရင်ကျွန်တော်တို့ပိုက်တွေပါတက်တဲ့အခါမှာကင်တက်လို့ရတယ်လက်ကင်ပါမယ်ပြီးတော့အပေါ်မှာဆိုရင်ကျွန်တော်တို့ switch ပါမယ် switch အပြင်မှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီဘယ်လိုခေါ်မလဲဟို pressure ကိုအတူအနေပြီးတော့ supply နဲ့ control လုပ်တဲ့ adjust ပုံစံမျိုးလေးပါမယ်ပြီးတော့လို့ရှိရင်ဒီအပေါ်ကအပေါက်ကတော့ကျွန်တော်ဘလိုဝါပုံစံမျိုးတုံးတဲ့အခါမှာတုံးတယ်ဗျသူရဲ့အားသာချက်ကတော့ကျွန်တော်တို့ကဘိန်းအနေနဲ့ဆိုရှေ့ဘိန်းရအရှင်နောက်ဘိန်းရအသေးတနည်းအားဖြင့်ကျွန်တော်ကားဘိန်းလို့ပေါ့ကျွန်တော်တို့ရှေ့ကနေကြိုက်တယ်လို့ဆွဲတော့သူပိုက်ခေါက်တာလို့ကျိုးခေါက်တာလို့မဖြစ်ဘူးနောက်တစ်ချက်ကပါလဲဆိုသူ့ရဲ့ဒီမှာဆိုလို့ရှိရင်မီးကျိုးဆိုလို့ရှိရင်လည်း2200ဝက်ကိုကောင်းကောင်းကြီးဘယ်လိုခေါ်မလဲလဲပတ်လို့ရတယ်ကျွန်တော်တို့အမ်ပီယာတောက်တဲ့မီးကျိုးပြီးတော့လို့ရှိရင်တူးပင်ကိုမှာခေါင်းအလုံးကိုကျွန်တော်တို့ကဒီအောက်ခြေလေးမှာဆိုလို့ရှိရင်တကက်စနစ်တကျခုနလိုမျိုးကိုထမ်းကိုပေးထားပေးတယ်ပြီးတော့လို့ရှိရင်ကျွန်တော် socket မှာ socket ကနေပြန်ဖြုတ်တဲ့အခါမှာမီးကျိုးကြီးကနေဖြုတ်ရမလို့သူ့ရဲ့ဒီနောက်မှာတစ်ကလေးပါတယ်ဆွဲဖြုတ်ရတာအားပါပါနဲ့ဘယ်လိုခေါ်မလဲဆွဲဖြုတ်လို့ရတယ်အားနဲ့မှန်နဲ့ဆွဲဖြုတ်လို့ရတယ်ဒါပေမဲ့ခွန်အားတွေတော့မကုန်ဘူးပေါ့ဗျာနော်ကဲဒါဆိုလို့ရှိရင်သူ့ရဲ့ဖုံးဆုပ်တဲ့ session ကဘလောက်ကောင်းလဲဘယ်လိုပုံစံမျိုးတွေစုပ်လို့ရတာလဲဆိုတာကိုကျွန်တော်နဲ့အတူမကြည့်ခင်မှာသူ့ရဲ့အတွင်းဘက်ကလေးကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်လိုက်မယ်နော်သူ့အတွင်းဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုရင်ဒီမှာဒီဒါဆိုရင် desperator ပေါ့เนาะ desperator ပါမယ် desperator ပါမှာသူကဒီမှာဆိုရှင် desperator ကိုသူကဟိုဘယ်လိုကောင်းမလဲအောက်ကိုကျနေအောင်သူကဒီပုံစံမျိုးလေးလုပ်ပေးထားတယ်အထဲကိုကြည့်ကြည့်လိုက်ပါအထဲမှာဆိုတော့ဒီကောင်ကအိုးကလည်းလွယ်လင်းတကူကျွန်တော်တို့မပေါက်နိုင်တဲ့အိုးရဲ့ဒုကအစလုံးဝထူထူထဲထဲရှိတယ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့အာ premium ဆန်တယ်လို့ပြောလို့ရတယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်နဲ့တူတကယ်တော့စုပ်ကြည့်ကြအောင်
ဆိုလို့ရှိရင်တော့ premium ဆန်ဆန်ထုတ်ထားတဲ့ Prado က 22 လီတာ ပုံစုံဆက်ကလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ တေကူမြမိုင်းအရောင်းပြကန်ဖြစ်တဲ့အမှတ် 24စီမှာကြည့်ကြည့်လန်ကျွန်တော်လည်းနဲ့ပြည်လန်ချာစမ်းချောင်းမြို့နယ်ရန်ကုန်မြို့ ဖုန်းနံပါတ်ကတော့ 39 88 34 4ကိုပိတ်ရမရှိဆက်သွယ်ဝယ်ယူနိုင်တယ်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့ 39400093 39400093 နဲ့ 39400093 တို့ကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်ခင်ဗျာ ဒေစိတ်ကိုတော့ တေကူမြမိုင်းရဲ့ website link ဖြစ်တဲ့ www.tegumyama.com မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်